ပါမယ်เนาะဘယ်ဘက်လက်ရဲ့ပက်တန်လေးတခုကိုပြောပြပါမယ်เนาะဒီလိုမျိုးတစ်ချင်းအေးလေးအလွမ်းလေးတွေဘက်မှာအရန်သုံးလောက်ကောင်းတဲ့ပက်တန်လေးပေါ့เนาะအလွယ်လေးပါเนาะနားလေးပြောပြပေးပါမယ်ပြောပြပြီးရင်ကျွန်တော်မပြောပြခင်မှာပေါ့เนาะပြောပြပြီးတယ်မပြောပြခင်မှာကျွန်တော်ကြော်ညာလေးတခုပြန်ပြောပါမယ်เนาะအခုကျွန်တော ပြီးယာနိုပက်တန်ပေါ့เนาะပြီးယာနိုပက်တန်တွေပေါ့ထားပါပက်တန်တွေမှာရစ်တမ်လေး
ตัวเนี้ยเนาะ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 
ပြတ်တန်နေပြောမယ်ပြီးရင်ရတန်နေပြောမယ်ဒီဥစ္စာနဲ့ဘယ်လိုရတန်နေဒီလိုရတာပြောမယ်ပြီးရင်ဖေးလေးပြောမယ်ဖေးလင်းလေးပြောမယ်ပြီးရင်အန်တီနေပြောမယ်တစ်ချင်းနေရဲ့ intro တွေကိုဘယ်လိုလေးတည်ရင်ကောင်းမလဲဆိုတာလေးကိုကျွန်တော်ပြောမယ်အဓိကကတော့ဘေးစစ်တက်ပြီးသားလူတွေဆိုရင်ပို့ပြီးဆင်ပြပါလိမ့်မယ်နော်ဘေးစစ်တက်ပြီးသားလူတွေဆိုလို့ရှင်ပို့ဆင်ပြပေးမှာပဲတက်ခဲ့တက်ခဲ့နော်ကျွန်တော်စီမှာလည်းဘေးစစ်23လေးချိန်နဲ့ဘေးစစ်ကိုတင်ပေးတဲ့23လေးချိန်မှာ ကျွန်တော်အဲ့24ချိန်တင်တဲ့တင်တန်းကိုလည်းကျွန်တော်ရှိပါတယ်เนาะအဲ့24ချိန်တင်တဲ့တင်တန်းလည်းရှိမယ်ပြီးတဲ့ခါကျလို့ရှင်ကျွန်တော်တင်တန်းတွေကျွန်တော်၄တောင်းအဖြစ်ကျွန်တော်ပြောင်းလိုက်ပါเนาะကျွန်တော်ဟို24ချိန်တင်တဲ့တင်တန်းရှိမယ်ပြီးတဲ့ခါကျလို့ရှင်နောက်တစ်ခုကကြပါလဲဆိုတော့ပီယာနိုအုံးလီကိုမှကျွန်တော်ကအင်တာနက်ရှင်နယ်နှုန်းနဲ့တင်တဲ့ကိုစ်ကို11နဲ့ဖြတ်သွားတဲ့တင်ကမ
ဟိုပြောမယ်ဆိုရင်တော့ဟို၄တောင်းပေးပြီးအချင်း၈ကျင်အေးဆေးတင်လို့ရတယ်เนาะကျွန်တော်ကရက်တွေမတက်မှတ်ထားပါဘူးရက်တွေမတက်မှတ်ထားရတဲ့အတွက်ဘလောက်ပဲကြာကြာတစ်နှစ်ကြာကြာတချို့တစ်နှစ်တော့မကြာနဲ့ပေါ့မကောင်းဘူးပေါ့เนาะတစ်နှစ်ပဲကြာကြာတစ်လကျော်လို့ပဲကြာကြာတစ်ပတ်တည်းမှာပဲ၈ကျင်ပြီးပြီးကျွန်တော်ကတော့၄တောင်းပါပဲเนาะအဲ့ဒါကျွန်တော်ပထမဆုံးအနေနဲ့ piano က KB တင်တာနော်အဲ့ဒါက international note မဟုတ်ဘူး 1 2 3 4 note tone sofa note နဲ့တင်ပါမယ်24ချိန်ပဲတင်ပါမယ်အဲ့ထက်ကျွန်တော်ပို့မတင်ပါဘူးအာ basic club ပေါ့နော်အဲ့ထက်မှာတချင်းတွေဒီမယ် code တွေသွားမယ်ပြီးလို့ရှိရင်ချိုး theory လေးတွေထည့်မယ်ပေါ့နော်အများကြီးပါတယ်ကျွန်တော်အဲ့ထက်မှာလုပ်တာကျွန်တော်စီတက်ဖွဲ့တွေသိပါတယ်နော်အဲနောက်တစ်ခုကျအဲ့တင်တန်းတက်ပြီးသားလူတွေလည်းရှိပါတယ်အခုလည်းရှိနော်အဲနောက်တစ်ခုကျတော့နောက်ထပ်တင်ခဲ့တာနံပါတ်1ကကျ piano only international note နဲ့
course လိုက်ဖြတ်မှာ level လိုက်ဖြတ်မှာပေါ့နော် level 1 2 3 4 ပေါ့အဲ့ဒါမျိုးဖြတ်မဲ့ line ရှိတဲ့ဟာကကျွန်တော်ကလည်းဟိုအဲ့တန်းလည်းရှိပါတယ်အဲ့ဒါ international note တီးတန်း 1 2 3 4လုံးဝမပါ tonnet sofa လုံးဝမပါတဲ့အတန်းနောက်တစ်တန်းကကျတော့အခုလက်ရှိကျွန်တော်အခုဒီအခုကျွန်တော်တီးပြတဲ့သင်ခန်းစာပုံစံမျိုးတွေတင်မဲ့တင်ငင်တင်မဲ့တင်တန်းအဲ့ဒါကတော့ကျွန်တော်ပြန်တော့ pattern လို့ပဲပြထားပါတယ်နော်အဲ့ကျတော့ကျွန်တော်စီမှာတင်တန်းတက်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော် comment မှာမန်းခဲ့ပါပြီးလို့ရှိရင်လည်းကျွန်တော်ကို chat box ကနေလည်းဆက်သွယ်လို့ရပါတယ်ဖုန်းနံပါတ်ကတော့4025320 402532380အလုံးများနေတဲ့လူတွေအတွက်တော့အားတဲ့ချိန်လေးမှာလေ့ကျင့်ကြမယ်အားတဲ့ချိန်လေးမှာ fee ကျင်တယ်ဆိုတော့ဒီတင်ငန်းစာလေးကအဆင်ပြေပါလိမ့်မယ်နော်ဒီတင်တဲ့မျိုးလေးဒီအခုပုံစံမျိုးလေးတွေတီးပြီးတော့ဆိုးခြင်းတယ်အခုပုံစံမျိုးလေး intro လေးနဲ့ solo လေးတီးမယ်ဂျားထဲမှာအဲ့လိုလေးထည့်မယ်လုံးဝပေါ့ပြောမှဆိုရင် coffee sign လေးတွေမှာသွားပြီးမပြရတော့ရှိတဲ့နေရာလေးမှာသွားပြီးတီးပြီးတော့ feel လို့ရတယ်ကြာဆိုကိုယ့်ရဲ့အိမ်ခန်းထဲမှာလည်းကိုယ့်ရဲ့အိမ်ခန်းထဲမှာလည်း feel လို့ရမယ်ကျွန်တော်အဲ့လိုလေးပေါ့နော်ဟိုကိုယ့်ကကိုယ့်ရဲ့စိတ်ပင်ပန်းနေရဲ့အားလေးကိုပျောက်အောင်ဆိုပြီးရည်ရွယ်ချက်လေးကဒီတင်တဲ့မှာကျွန်တော်ပါပါရပါတော့ကျွန်တော်မပင်မမနဲ့ပေါ့ပါပါလေးနဲ့ကျွန်တော်သွားပြီးတော့ဟိုတကယ်ရသွားစီရမယ်ဆိုတော့ရည်ရွယ်ချက်နဲ့ကျွန်တော်လုပ်ထားတာပါဟုတ်ပြီအားလုံးပဲကျွန်တော်အခုတင်ကန်းစာစပြောပါမယ်ခင်ဗျာဟုတ်ပြီဒီပက်တန်လေးကဘာပြည့်လေးတော့ကဟာဘာလေးတော့ကနှစ်ခုလုံးပြောထားတယ်ဘာပြည့်လေးအတွက်ဆိုရင်ကျွန်တော်က C chord ကိုသိနေရမယ်เนาะ C chord A minor chord F chord D minor G chord ကတော့ဒါကကိုသိနေရမယ်ပေါ့เนาะအဲကျွန်တော်အခုသင်တန်းမှာတက်မဲ့လူတွေကတော့အဲ့ဒါတွေရောအကုန်လုံးပြန်သင်ပါပါ chord တွေရောเนาะ chord တွေကတော့အစုံသင်ပါပါเนาะကျွန်တော် key အစုံ chord အစုံသင်ပါပါเนาะအဲကျွန်တော်အခုကဒီအခု C chord နဲ့ပတ်သက်ပြီး C square ဖြစ်ဖြစ် C minor ဖြစ် C major ဖြစ်ကျွန်တော်တော်တော်များများကြင်လို့ရနိုင်မယ်ဟာမလို့ sorry C chord ပဲထားပါတော့ minor နဲ့ major ဟို minor တွေဟိုဟာတွေမပြောတော့ C chord ပေါ့เนาะအခုဒီမှာပါတဲ့ဟာ C chord ဒီသင်လေးကိုကျွန်တော်ကဟုတ်တယ်ညနာမဟုတ်ဘူးเนาะဒီတစ်ချင်းကဒီလိုလေးတီးလို့ရတယ်ဆိုတဲ့ပုံစံလေးကိုပြချင်လို့ဒီတစ်ချင်းလေးကိုရွေးချက်လိုက်ထောက်ပြီเนาะသွားမဲ့ပုံစံက C 2 1 and 2ကြော်မယ်เนาะ1 and 2 and 3 and 4 and နောက်ဘယ်လိုလဲဆိုတော့ပုံမှန်တိုင်းထားတီးဘူးတယ်ပြီးရင်တစ်လုံးကြော်မယ်နောက်တစ်လုံးကြော်မယ်ဟုတ်လား C chord အဲ့ C chord ကိုတီးတော့တာပဲ C chord เนาะ 1 and 2 and 3 and 4 and ဟုတ်ပြီ C တော့ရသွားပြီ A minor ဆိုလည်းအဲ့လိုပဲ 2 and 3 and 4 and ဟုတ်ပြီဒီထဲမှာဆိုရင်နောက်ထပ် pattern တစ်ခုထည့်ထည့်ထားတာဒါလေးပဲ 2 and 3 เนาะ 1 and 2 and 3 and 4အဖြည်းဖြည်းလေးပြမယ် 1 and 2 and 3 and 4 and ဟုတ်ပြီအဲ့ကျတော့ဘာပြည့်ကိုနှစ်မျိုးတီးလို့ရတယ် 1 and 2 and 3 and 4 and အဲ့လိုတီးမလားဒါမှမဟုတ် 1 and 2 and 3 and 4 and โอเคเนาะအဲ့လိုတီးမလားနောက်တစ်ခုကကျတော့ဟာဘာလေးတီးမယ်ဒီထဲမှာဆို F G E minor A minor ဟာဘာပါတယ်ဟာဘာကြရင် 1 and 2 and ဒါပဲလေ G ဆိုတော့လေ 1 and 3 and 4 and E minor ကျတော့ 1 and 2 and A minor 3 and 4 and ဟုတ်ပြီဒီထဲမှာပါတဲ့ chord တွေအကုန်လုံးပြောသွားမယ်ဒီထဲမှာ F minor တစ်ခုပါတယ် F ဆိုရင်ပုံမှန်တိုင်းထားဖို့လေးတီးမှာပေါ့နော် F minor ဆိုတော့ Okay เนาะအဲ့လိုလေးတက်မှာ F minor ကိုအဲ့ F minor chord ကိုပြောချင်တာเนาะအဲ့ကြဒီထဲမှာတီးသွားတာဆိုလို့ရှင် Hola ဖြည်းဖြည်းလေးတီးပြသွားမယ်အကုန်လုံးတောက်လျှောက်ပဲကြည့်သွားတော့เนาะကျွန်တော်တီးတဲ့အရင်များများပြောတော့ chord တွေအကုန်လုံးကျွန်တော်တင်ပြထားမယ်เนาะ Hola shin tan ya ba wa le E minor me chen ne we A minor ya ya le တကယ်ကို E minorလာပြီဟပါဟိုးလာလုံးဒလာဟိုးလာလုံးသားလေးဟာတဲ့အီမိုင်နာဆောင်းဂျေအီမိုင်နာအတေးပဲဒီမိုင်နာကိုယ့်ရဲ့ G လမ်းလေး C and 2 and 3 and 4 and ဟုတ်ပြီအဲ့ဒါပထမတစ်ပိုင်းနော်နောက်ကျတော့ဘာစီလာပြီနော်လမ်းလေးရရှိမြအဲပြီးစီလေးထောက်ပြီဘာကြောင်လဲပြေပါတွေ့လားဘာကြောင်လဲပြေပါกว่า E minor မင်းချစ်တတ်တယ်စပင်မျိုး E minor F G F G E minor E minor ညင်တော့စွာ F G ဟုတ်ပြီနော်နောက်ကြတော့ C လာပြီမင်းသိမ်းမမောတဲ့နော် C မောတဲ့ညစဉ် E minor မလုံးများမရှိလို့လား D minor လာပြီနော် D minor F နာတော်ရည်ရေးသိမ်း F minor G ကျွန်တော်ဒီဘက်ကိုတိုးပြရဲဆိုတော့ဒီဘက်ကမမီမာဆိုတော့အလယ်ကိုတိုးပြရအောင်နော်ပြီးရင် A minor
အဲ့ဒါပဲเนาะအဲ့ဆိုရင်ကျွန်တော်ရဲ့အတန်းကိုအခုကျွန်တော်ဖွင့်ထားတဲ့ပီယာနိုပတ်တန်အတန်းလေးကိုတက်မယ်ဆိုလို့ရှိရင်ကျွန်တော်ဆက်တူလို့ရပါပြီကျွန်တော်မနေ့ဖြန်ကနေစပြီးတော့တင်ဖို့စူးစမ်းပါမယ်ကျွန်တော်လည်းတစ်ခါကြာရင်ဒီကြပြောလို့မရဘူးခေတ်ဆက်လေးရှိတော့ကျွန်တော်ရှုပ်တာလေးရှိတော့လေဒါပေမဲ့မနေ့ဖြန်တော့အကောင်းဆုံးစပြီးတော့လုပ်ပြီးတင်တာကိုစူးစမ်းပါမယ်เนาะဘယ
အဲ့ဒါကိုမှာတောနဲ့ဆိုဖာနဲ့1 2 3 4တို့ရေမီဖာ1 2 3 4နှုန်းနဲ့တင်မဲ့24လေးချိန်မဲ့တင်မဲ့ဘေးစစ်ကလတစ်ချမ်းနေလည်းတည်ရမယ်နော်ချမ်းနေလည်းအများကြီးတည်ရတယ်ဟုတ်ပြီအဲ့ဒါတစ်ခုရှိရယ်နော်အဲ့ဒါလည်းရှစ်ချိန်ကို၄တောင်းပါပဲ24ချိန်ဆိုလို့ရှင်တော့24ချိန်သာပေါ့နော်ထားပါတော့ကျွန်တော်နောက်တစ်ခုကြတော့ဒုတိယဟာပီယာနိုအွန်လီကလအင်တာနက်ရှင်နယ်နှုတ်တီးတယ်မယ်သူလည်
ကျွန်တော်ပြောပြချင်တာကတော့ only တယောက်တည်းဟိုဝယ်မက်ဆေ့ချာမှာလှမ်းပို့ပါတယ်ကျွန်တော်ပရိုက်ဗစီရပါတချို့တွေကျွန်တော်လည်းလူများတော့မကြိုက်ကြရဲ့လူတွေရှိတယ်အထူးသဖြင့် main ကလေးတွေရဲ့အသက်ကြီးပိုင်းတွေရဲ့တို့ကနည်းနည်းလေးရှက်ကြတော့ရောက်ကြလေးတွေပါပါတယ်ဘာလို့ဆိုတော့တင်ရတဲ့ဟာကိုတင်နေတာမသိအောင်တင်နေတဲ့လူမျိုးတွေရှိတတ်တယ်ဒါကတော့ဒါကျွန်တော်ကိုတွေးလေးရှိတော့နော်ဟုတ်ပါအဲ့ဒါပြီးတော့နံပါတ်3ကလပ်ကအခုလက်ရှိကျွန်တော်တင်တဲ့တင်ကန်းစာပုံစံမျိုးတင်တဲ့ကလပ်ဒါပဲနောက်အဲ့ဒါ3ခုရှိတယ်ဟုတ်ပြီနော်အားလုံးပဲကျမ်းမာချမ်းသာကြပါစေခင်